ရှင်ခုတစ်ပတ်ကြာမှာတော့တမိုင်းအစဉ်လာကြီးတဲ့ရခိုင်တိုင်းရင်းသားဘာသာစပေအကြောင်းကိုဆောင်းမရှင်မေစာကဆွေးနွေးထားတာပါနားဆင်ပါဦးရှင်မင်္ဂလာပါပြည့်မနိုင်ရခိုင်မေပြည့်ရင်မပြည့်ရခိုင်နဲ့ညီရဲ့မြမသာရေးသားမှာအပြင့်ရဟာပြဿနာကြီးတည့်ရဖြစ်ခဲ့ပါတယ်ဘယ်နေရာမှာရပ်ပြင့်နဲ့ရေးမလဲဘယ်နေရာမှာရရင့်နဲ့ရေးမလဲကာကြီးကိုရပ်ပြင့်လဲကြရရင့်လဲကြအတန်ချင်းကတူနေတော့ဘယ်ဒိဗယ်ဆိုရင်ရပ်ပြင့်ဥပမာကြီးကန်းကကြီးဆိုရပ်ပြင့်ပမာဏကြီးတာကိုပြတဲ့ကြီးကိုတော့ရရင့်ရပင်ကြီးနဲ့ရရည်ကြီးမှာမရှုံမထွေးလှပေမဲ့တခြားတခြားအပင့်ရည်ရရမှာကြတော့ရှုပ်ထွေးကုန်ပါတယ်။ကျင်းနဲ့ကိုရပင်နဲ့ရည်မလားရရည်နဲ့ရည်မလားမျောလင့်ဆိုတာကိုရပင်နဲ့ရည်မလားရရည်နဲ့ရည်မလားမြမသာအဖွဲကထုတ်တဲ့မြမစလုံးပေါင်းသက်ပုံကျမ်းရဲ့လုံမပေါ်ပေါက်ခင်ကပညာရှင်တွေအငင်းပွားခဲ့ရတဲ့ပြဿနာကြီးပါဒီတော့အငင်းစိတ်အောင်လို့ပြည့်ရင်မနိုင်ရခိုင်မီပြည့်ရင်မသိရခိုင်နဲ့ညီလို့အမှားထားပေါ်လာတာပါရခိုင်စကားမှာတော့ရပင်းနဲ့ရရစ်ကိုခွဲခွဲခြားခြားအတန်ဖွက်တတ်တော့ဒီလိုပြဿနာမရှိပါဘူးနားနဲ့ကြားတဲ့ကြားဆိုကရာတောထဲကကြားဆိုကြားနံပါတ်6ဆိုခရော့ကြောက်တွန်းနဲ့6ဆို6ရရစ်ဆိုလို့ကတော့ရတန်အထင်ရှားနဲ့အတန်ထွက်တတ်တာပါရခိုင်ဒေသစကားဟာဗမာစကားမှာရှေးကရှိခဲ့ပြီးပျောက်ွယ်နေတဲ့အထူးသဖြင့်ရတန်ကိုထိမ့်သိမ်းထားတဲ့ဘာသာစကားလို့ဆိုရပါလိမ့်မယ်။ရတန်တက်တက်လောက်ကိုထိမ့်သိမ်းတာတော့မဟုတ်ပါဘူး။ဗမာစကားမှာရှေးသုံးလို့သတ်မှတ်ထားတဲ့ပေါ်ရနာစကားတချို့ကိုလည်းရခိုင်ဒေသစကားမှာတွေ့နိုင်တာပါပဲ။ဗမာစကားကိုထဲထဲဝင်ဝင်လေ့လာခြင်းကြီးဆိုရင်ရခိုင်ဘာသာစကားကိုဥပိ္ပခာပြုထားလို့မရပါဘူးရှင်။ရခိုင်တိုင်းရင်းသားတွေဟာတမိုင်းအစဉ်လာကြီးမားတဲ့သူတွေပါ။ဒညဝရီခေ၊ဝေသာလီခေ၊မြောက်ဦးခေဆိုပြီးရခိုင်တမိုင်းအခိုင်အမာရှိခဲ့ပါတယ်။ဒညဝရီခေဆိုတာကခရစ်တော်မပေါ်မီကာလကတည်းကရှိခဲ့တာပါ။နောက်ဆုံးမြောက်ဦးခေက AD 1980ကျော်အထိတည်ခဲ့တာပါ။ခေဆက်ဆက်ဟာခေမီကမတ်တရဲ့လို့မဟုတ်ပါဘူး။ဒညဝရီခေနောက်ပိုင်းမှာဆိုဗုဒ္ဓဘာသာလဲစပြီးထွန်းကားဒင်္ဂါရီသုံးလုပ်ပြီးငွေကြီးစနစ်လဲပြင်ကျင်းနေခဲ့ပါပြီ။ဝေသာလီလေးမျိုးခေမှာတော့ပြည်ပအနောက်နိုင်ငံတွေနဲ့ကုန်သွယ်ရေးဆက်ဆံမှုတွေရှိခဲ့ပါပြီ။ငွေကြီးအဖြစ်ရွှေတင်းကားငွေတင်းကားတွေသုံးစွဲခဲ့ကြပြီလို့ဆိုပါတယ်။ရခိုင်မျိုးပြတွေစီပင်ထွန်းကားခဲ့တဲ့ကာလပါရှင်။ AD 1500ကျော်ဒုတိယမြောက်ဦးခေတ်ကာလကတော့ရခိုင်ထင်းသန်းအင်အားတောင့်တင်းခဲ့တဲ့ကာလပါ။ဘိုးတော်ဖျားလက်ထက်1984ခုအင်းရှင်မင်းကတိုက်ခိုက်သိမ်းသွင်းခံခဲ့ရတဲ့အထိပါပဲရှင်။ကိုတီကိုနန်းကိုကျငန်းနဲ့တင်းတင်းတယ်တယ်နေထိုင်ခဲ့တော့ရခိုင်စာပေထွန်းကားခဲ့ပုံကအမခန့်လို့ဆိုရပါလိမ့်မယ်။BC 600စုစောက်ကရေးခဲ့တဲ့လို့ယူဆရတဲ့ဗျံမီအခေယအပါအဝင်ရှေးကျတဲ့အခေယတွေနဲ့ရေးထားတဲ့အကြောက်စာတွေကိုရခိုင်နေသားမှာအများအပြားတွေ့ရပါတယ်။ကျောက်စာတွေတင်မဟုတ်ပါဘူး။ဝေသာလီခင်မာကလေးကတက္ကတာကနေရခိုင်ဘာသာကိုပြန်ဆိုထားတဲ့ကျမ်းတွေပေါ်ထွန်းခဲ့ပြီလို့ဆိုပါတယ်။ကျမ်းမတိုက်မင်းကြီးဝိထုတို့မနုဓမ္မတတ်တို့လိုစာမျိုးဂေါရမပုရံလိုနက်ခတ်ကျမ်းမျိုးတွေပါ။ကပြားနေငါဘက်ကိုကြည့်ပြန်ရင်လေရခိုင်ဒေသဟာအလင်ငါဒေသလို့တော့ဆိုနိုင်လောက်ပါတယ်။ကပြားလင်ငါပေါ်ထွန်းခဲ့တဲ့ကာလကလည်းစောကပြားအရွေသေးကလည်းပြောစမှတ်ပြုစီရပါ။ပကြံထင်းနှန်းဆိုတာဘယ်မှနေမှမသိသေးတဲ့အချိန် AD 600စု၄မျိုးခေတ်မှာရခိုင်ဘက်မှာကကပြားလင်ငါတန်ကိုကြားနေရပါပြီ။ရေးဖွဲ့သူကအေရှိဇန်မီဘီယာစောပြည့်ညူသူ့ရဲ့နာမည်ကြီးကပြားကသင်္ကန်မိန်တွင်အစချီတဲ့အလွမ်းရတူစနီရောအတွေးရောအဆင့်တန်းမြင့်လာတယ်လို့ဖတ်ရသူအများလေးစားရတဲ့စာပါရှင်။နောက်တော့ AD 968ခုမှာရေးတယ်လို့အမှတ်သားရှိတဲ့အမတ်ကြီးဓမ္မစေရရဲ့ဘီ33လုံးလှေတော်တန်။ကာကြီးအစအအဆုံးအခရာတွေကိုညှို့ညွန်ပြီးဖွဲ့ထားတဲ့ကြပါပါ။ပကံခိကအနန္တသရိယရဲ့သူရီးတယောက်ကောင်းမှုရောက်မှုကြပါဟာသူခိသူအခါဘာသာစာပေထွန်းကားမှုအဆင့်နဲ့ချင့်တွေ့ရင်ပကံခိလက်ရမဟုတ်နိုင်ဘူးလို့ကောက်ချက်ချကြတဲ့ပညာရှိများဟာပကံခိမတိုင်ခင်ကတည်းကပေါ်ထွန်းတယ်လို့အမှတ်သားရှိတဲ့ရခိုင်ကပြားတွေကိုစင်ရင်စဉ်းစားသင့်လှပါရဲ့ရှင်
ကြပြားနေကရာမှာရခိုင်တိုင်းရင်းသားတွေဗမာတွေထက်အရင်ကြဖို့နောက်ပါတကတည့်ရရှိပါသေးတယ်အဲ့ဒါကမြန်မာဘက်မှာလဲထွန်းကားတဲ့အေဂျင်ကြပြားပါအေဂျင်ကြပြားကဘယင်သားတော်သမီးတော်တွေအစ်စက်တဲ့အခါဆိုရရှောက်ရတဲ့ကြပြားတစ်မျိုးပါပဲ ဒီအေဂျင်ကပြားလောကမှာဘယ်အေဂျင်ကပြားအစောဆုံးလဲကြည့်ပြန်ရင်ရခိုင်မင်းပါဆိုဖြစ်ရတဲ့သမီးမောက်တော်မင်းသမီးအတွေ့ဖတူမင်းညိုရေးသားရဲ့ရခိုင်မင်းသမီးအေဂျင်ပါပဲဒါကိုကြည့်ရင်မင်းသားငယ်မင်းသမီးငယ်တွေအတွေ့အေဂျင်ရဲ့အစင်လာကိုရခိုင်စာဆိုတွေကဥဆောင်ခဲ့တယ်လို့ဆိုနိုင်ပါလိမ့်မယ် ရခိုင်စာဆိုတွေထဲမှာနောက်ထင်ရှားတဲ့စာဆိုတူကဥက္ကာပြန်လာခရစ်နှစ်1500ကျော်ထောက်ထောက်ရလောက်မှာရခိုင်ဘုရင်မင်းကပေါင်းဟန်တော်ရီကိုရောက်နေပါတယ်ဘုရင်နဲ့ပါလာတဲ့အမတ်ကြီးဥက္ကာပြန်ကရခိုင်ကိုလွမ်းလာပါပြီပြန်ကျင်းလာပါပြီဒီမှာတင်ကိုဘုရင်ရခိုင်ကိုခြေဥ်ပြန်လှည့်ဖို့ဆက်နရာတီဘွဲကြရာကြီးကိုရေးပါတယ်ဒီကဗျာဟာလဲပညာရှင်တွေတလေးတစားချီးကျူးရတဲ့ကဗျာပါ ကဗျာလင်္ကာနဲ့ပတ်သက်လာရင်ရှေ့တဲ့ရောက်နေတာဟာရခိုင်တိုင်းရင်းသားတွေရဲ့ကဗျာလင်္ကာဗီဇကြောင့်လို့ဆိုရင်မမှားတန်ရပါဘူးရခိုင်တိုင်းရင်းသားတွေကအရေးအခင်ထူးထူးခြားခြားရှိတိုင်းကဗျာမပါရင်ပြီးမှာမဖြစ်ရလေတော်ထွက်ရင်ကဗျာနဲ့ဘုရားဝယ်ရှိရင်ကဗျာနဲ့အလူမင်္ဂလာဝဲမှာကဗျာနဲ့ကဗျာနဲ့ကင်းခဲ့ပါတယ်ရှင် ဒါကြောင့်လေလေတော်သံကဗျာတခဲလွဲတားချော့ကဗျာတို့ပါခြင်းတို့တဘူတွဲလာကောက်ရိပ်အပြီးတိကျဆိုကြတဲ့တန်ကြက်တို့ပုဂ္ဂိုလ်တူဦးရဲ့အထုပ်ပတ်တီကိုဖွဲ့တဲ့ဘွဲကဗျာတို့ကဗျာလင်္ကာအဖွဲ့အမျိုးမျိုးတွေ့နိုင်ပါတယ်အဆုံးဆုံးအစီရင်ခံရရင် ဗမာကဗျာမှာမတွေ့ရတဲ့သခွားသီးအဖွဲ့ကဗျာမျိုးကိုတော့တွေ့ရပါတယ်ရှင်ကဗျာလင်္ကာဘက်မှာသာမဟုတ်ပါဘူးသကပြေဘက်မှာဆိုရင်လည်း เจ้าสาญาติวินชอกทงปုံเมียนวิฑุสะทะภิญปวบๆจွยๆชีลาเรยะไข่สาไปบาดีโลอสินแน่นเนี่ยตันยินนาบาตาสาไปโกเนี่ยเป็นโบอลุหะญะมาตันยินนาไรตาวินตะแยบบาเวญะมาสาลีลายินมาบะมาสาบะมาสกาตะตึกโกตาหมะหุเปตันยินบาตาสาไปวีโกบาลีลาโบอขွင့်แล้นผ่านตีหน่ายยินก้าวหนีซวาโลอ้อมมิมิบาเดชินสาไปมิมิลูမျိုးติมมา